အကြောင်းမူကားတင်းတို့၏ဘုရားသခင်ထာဝရဘုရားသည်ရန်သူတို့ကိုစစ်တိုက်၍တင်းတို့ကိုကယ်တင်ခြင်းအလို့ငါတင်းတို့နှင့်အတူကြွတော်မူမည်ဟုလူတို့အားပြောဆိုရကြမည်။တရားဟောရာကျမ်းအခန်းကြီး20အငယ်4